မင်္ဂလာပါမင်္ဂလာပါကျွန်တော်ညီမလေးဒီနေ့ပြိုင်ပွဲဖို့ဆိုတော့အဆင်သင့်ဖြစ်နေပေါ့ဟုတ်ဟာโอเค so ညီမလေးရှင်ပြိုင်မဲ့တချင်းကောင်းစင်နဲ့ကွန်ပိုဇာလေးကိုမိတ်ဆက်ပေးပါအောင်နော်ကျွန်မဒီကဒီဆိုရှင်ပြိုင်မဲ့တချင်းကောင်းစင်ကအဆူရောကောင်းကောင်းထားစလိုက်ထားတဲ့ hallelujah ဆိုတဲ့အချိန်မှတချင်းလေးဖြစ်ပါတယ်ဟုတ်ပါပြီဆိုတော့အကောင်းဆုံးရှင်ပြိုင်နေမှာစီလိုမစစ်တော်ပေးပါတယ်စီစိုးပါเมียไทยสิงดาชิมวลกองจีมะสะพูปีมูบีลาปาเรบวกีด้วยฮาเลลูยาซาลองเนตุโกตุโกงีเปThen sing along day Nene la du ne che ta ya mya Sei la do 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 yi mi mya Phan sin chin lay yan lai me Chi mya ta ku do tiam lo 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 ma mak bak se hallelujah sami vial ti laka nang mon tiam big man la da se se ke chu kha kam honing se just to ye i mean leo cha chin ma de so ro shama phi bi ga ne be yin song tong tap pe baung ni ma le so ni daw sha ma ba sa ba le thwat ni le ti la damn damn come on damn ti la ba lo le so ro aya ba le aya ba le so ro a me dei bo no တခုခုကအရန်ကောင်းနေတဲ့အချိန်မှာအမဘာပြောရမလဲမသိတော့အဲ့တော့ညီမလေးကမြန်မာတချင်းကိုဆိုတက်တယ်ဆိုတော့အမကတကွက်ပြလိုက်တာပေါ့နော်တောက်လျှောက်ချင်းလို့ဆိုလာပြီးတော့ညီမလေးတောက်လျှောက်ဟိုဒီချင်းအမကိုရိုင်းလည်းတီတော့လေဘယ်လောက်ထိညီမလေး improvise လုပ်သွားလဲဆိုတော့အမကောင်းကောင်းကြားလိုက်တယ်နော်ဆိုညီမလေးကလေမစိတ်ချင်ဖျားသခင်ညီမလေးကိုဖန်ဆင်းတော့ကတချင်းဆိုဖို့
ရွယ်ချက်ကတစ်ခုဖြစ်မယ်ထင်တယ်တိလားတကယ်ပြောဘာလို့တချင်းဆိုတာဘာလို့အဲ့လောက်တောင်လွယ်နေရလဲအမမသိ stamina ကောင်းတယ် register chain တာတက်ရက်တယ် improvisation ရတယ်တက်ရက်နှုတ်ကလည်းတက်ရက် performance လေးပါနည်းနည်းကောင်းလာတယ်နော်တခုပဲနော်ကီချိန်ပြီးတော့ကီချိန်သွားတဲ့နေရာမှာတော့နော် music ကောင်းညီမလေးရောနည်းနည်းလေးတော့ညီအောင်တော့စူးစမ်းနေရတယ်ဒါပေမဲ့အဲ့ဒါပြဿနာတော့မရှိပါဘူးနော်တချင်းတော့ဘာမှမထိခိုက်ဘူးအဲ့နေရာလေးပဲအဲ့နေရာလေးကိုအလုံးဝပို powerful ဖြစ်သွားရင်ပိုကောင်းမယ်လို့အမထင်တာပဲ anyhow ညီမလေးကတော့ဖျားသခင်တချင်းဆိုဖို့ဖန်ဆင်းတာဖြစ်ပါပါ thank you ကျေးဇူးပါကျေးဇူးပါဆရာမဆရာဆန်ခွေထန်ဒီချင်းကဝင်ဝင်ချင်းပါဗောနော်ဒီဂီတာ only နဲ့ဝင်တော့ဟာ timing တစ်ချက်အောက်ဖို့ကအရန်လွယ်တယ်လို့ကျွန်တော်နားထောင်ကြည့်တော့လေအဲ့ဒါစိုးရင်ပဲတယ်ပေါ့နော်တိုင်မင်တစ်ချက်လဲအောက်ဘူးအရန်လွယ်တယ်ပေါ့နော်ဆိုတဲ့ပုံစံလေးနဲ့အဲ့တော့တိုင်မင်လဲမအောက်ဘူးဒီတစ်ချက်ကအရန်ဘယ်လိုပြောမလဲဒီ68တိုင်မင်လဲကဒီစုဖို့အတွက်တော်တော်ကျူးစားရမယ့်တစ်ချက်ဖြစ်တယ်ဆိုတော့တెంပိုချိန်းတဲ့နေရာမှာရောကျွန်တော်နားထောင်ကြည့်တော့ညီမလဲကတကယ်မျိုးစစ်ရဲ့ဒီအနှစ်သာရပျောက်ညက်မှုပြောမလားဒီ music ရဲ့လှပမှုကိုတကယ်ပဲအခုချိန်ထိပေါ့ပထမညကနေအခုချိန်ထိတချင်းရဲ့လှပမှု music ရဲ့လှပမှုတကယ်တည်ဆောင်နိုင်တယ်လို့ကျွန်တော်တို့ခံစားတယ်ညီမလေးကိုကျွန်တော်ဟိုဟာပေါ့နော်ဒီ Facebook ပေါ်မှာနာမည်မီဟိုဟာတွေ့တာနဲ့ဟိုဟာဆီယမ်မာဖီဘီရဲ့ comment ကိုမေးတာနားထဲမှာကြားတယ်ပေါ့နော်တချင်းဆိုတော့ဘာဖြစ်လို့ညီမလေးအတွက်အဲ့လိုလွယ်တာလဲအဲ့ဒါပေါ့နော်အဲ့ဒါပဲကျွန်တော်အရန်ကောင်းတယ်လို့ကျေးဇူးပါကျေးဇူးပါဆရာမမအောင်ပြောပြပါအောင်မသိလို့မေးခြင်းလို့နော်ဟိုကဒီသချင်းကဟိုကောင်းကောင်းကစာသားရေးတာလားဟုတ်ဘူးတူမမလိုဘာသာပြန်ထားအဲ့ဘောဘာသာပြန်ထားတာပေါ့နော်ဟိုနိုင်ငံတကာသချင်းကိုသူဘာသာပြန်ထားတာနော်သူရောဆိုထားသေးလားတပည့်ဩသူရောအဖွဲလမ်းနဲ့ဆိုထားကြဟုတ်ရောဆိုရဆရာဩဟုတ်ပြီအဲ့တော့ကောင်းကောင်းလဲပါတယ်ပေါ့နော်အဲ့တော့တမီးကဆိုတဲ့ခါကျတော့ဟိုမူရင်းတချင်းကိုနားထောင်ပြီးတော့ပြိုင်တာလားကောင်းကောင်းလို့ဆိုတဲ့တချင်းကိုပြိုင်လားမူရင်းတချင်းကိုလည်းနားထောင်ရဲကောင်းကောင်းလို့ဆိုတဲ့တချင်းကိုလည်းနားထောင်ရဲအဲ့နှစ်မျိုးကတူလားမတူမတူအဲ့တော့တမီးဆိုတာဘာနဲ့ပို့ပြီးတူလဲမူရင်းနဲ့ပို့တူလားကောင်းကောင်းလို့ဆိုတာနဲ့တူလားချီဖိုင်ဗရာဆရာကောင်းကောင်းလို့ဆိုထားတဲ့ဟာနဲ့တူတယ်နော်တော့ပဲဖြစ်တော့မူရင်းနဲ့ပတ်တူတယ်ရောစပီဆိုတော့နော်အဲ့ဒါကြောင့်အဲ့ဒါကြောင့်ရန်ကောင်းနေအောင်ဟိုကကောင်းကောင်းတို့ကလည်းတချင်းတော်ဆိုတတ်တာလေကောင်းကောင်းကအဲဆရာတို့တည်တဲ့အထက်မှာဆိုသူကအဲဆိုတတ်တဲ့အပြင်ကိုနောက်ပြီးတော့ vocal range ကလည်းကျယ်တယ်ခုနပြောသလိုပေါ့ improvisation နောက်ပိုင်းလေးတွေမှာကစားတာတွေပါတယ်ဆိုလဲသူကနိုင်နိုင်နေနေကောင်းကောင်းမုံမုံကစားနိုင်တာလေးရှိတယ်အဲ့တော့ဒီတချင်းတစ်ပုတ်မှာတခါလေးကြတော့အဲ့လိုခက်တဲ့နေရာလေးတွေကဟိုအဲသုံးလေးနေရာမျိုးပေါ့နော်ပါတတ်တာပေါ့ဆရာတို့မိတ်ဆွေတငယ်ချင်းအဲကိုထူးရင်တင်ဆိုလို့ရှိရင် तू ကော်ပီတချင်းတွေလည်း तू ဟိုစိုးဘူးတယ်လေနော်အဲဘာနေ तू တွင်းဘူးတယ်တွင်းလို့ရှိရင်တချို့တချင်းတွေဆိုလို့ရှိရင် तू ကအဲဆရာတို့အများစုကသူများတွေကတချင်းတွေကျင့်လို့ရှိရင်အဲ့လိုကျင့်သွားပြီအဲ့လိုခက်တဲ့နေရာ၃လေးနေရာဆိုလို့ရှင်အားနဲ့ချက်လေးရှိတတ်တယ်ပေါ့အတူကကြာအဲ့လိုမျိုးတိတ်မရှိဘူးမရှိတော့အားလုံးကတော့အဲ့အဖြေကဘာလဲလို့တိတ်ပြီးတော့မသိဘူးပေါ့နော်အဲတကယ်တော့သူနဲ့ recording ကိုဆရာတို့သွားလို့ရှင်ညပိုင်းနေသူကယူလေးရှိတယ်ည၈နာရီလောက်ဆိုလို့အဲ၈နာရီလောက်ကစပြီးတော့ယူတယ်အဲ့ဒါဆိုရင်တချင်အားလုံးကတခြားလူတွေကဒီတိုင်းပဲနေတာ तू ကအဲ့ဒါ तू ကသူအိမ်သာတဲ့သွားနေတာအဲ့ဒါဆရာတို့ကဖြတ်သွားရင်ကြားတယ်သူကအဲ့လိုတချင်းတပုတ်ရဲ့အဲ့ဒီအခက်ဆုံးနေရာလေးတွေကိုယူပဲသူကအဲ့ဒါကိုပဲအကြာကြီးကျင့်တာ။ဒါဆိုတချင်းကတပုတ်လုံးကျင့်လို့ရှိရင်ကြတော့ရှေ့ပိုင်းတွေပါကျင့်ရင်ရှေ့ပိုင်းတွေကိုဟိုရိုးဤသွားပါကွာ။ရိုးဤသွားလို့ရှိရင်ခန်းစားချက်သွင်းဖို့ကအသက်ဆမ်းမဖြစ်တော့ဘူးလေ။အဲ့တော့သူကအဲ့ဒီခက်တဲ့နေရာလေးတွေကိုပဲ၃လေးနေရာကိုပဲအပြီးကျင့်တယ်။ပြီးတော့မှရိုးရိုးတချင်းရှေ့ရဟာနဲ့တွဲပြီးဆိုလိုက်။အဲ့ဒါဆိုရင်အရန်ကောင်းသွားတယ်။အဲ့တော့အများစုကအဲ့လိုမဟုတ်တော့တချင်းတွေမှာရှေ့ပိုင်းတွေလွယ်တဲ့နေရာတွေမှာအရန်ကောင်းတယ်တကယ်ခက်တဲ့နေရာနှစ်နေရာသုံးနေဆိုအများနဲ့ဒုက္ခဖြစ်တယ်ဆရာတမီးကိုတေချာလေးစောင့်ကြည့်တယ်အဲ့လိုမျိုး improvisation လုပ်တဲ့တကယ်ကိုကောင်းတဲ့နေရာလေးတွေမှာလုံးဝ perfect ပဲเนาะလုံးဝ
အားနေချက်မရှိဘူးပူရောင်ကောင်းသလိုခံစားရတယ်နော်အဲအဲ့ဒါကဒါထူးခြားချက်ပေါ့တမီးကတော့ဘယ်လိုကျင့်လဲတော့မသိဘူးနော်အဲအဲ့တော့အဲ့ဒါလေးကတော့တမီးအတွက်တကယ်ကိုထူးခြားတဲ့ကောင်းမွန်မှုလေးပေါ့နော်အဲ့တော့ရှေ့ပိုင်းမှာလည်းအဲခုနကဆိုတာတွေကောင်းပါတယ်အဲဒီမြန်မာတန်လေးတော့တမီးနည်းနည်းဝဲတယ်တယ်လေးမြန်မာတော့တိတ်အရင်မပြီးသေးဘူးနော်အဲမပြီးသေးဘူးအဲ့ဒါလေးပါကြိုးစားရင်အဲပို့ပြီးတော့ကောင်းလာမယ်နော်အဲ့တော့တမီးဒီနေ့ဆိုသွားတာအဲတော်တော်များကောင်းတယ်ဘာလို့လဲဆိုရင်အဲတခါလေသချင်းတွေကကောင်းလို့ရှိရင်ကျတော့တချို့တွေကစိတ်ထဲမှာနည်းနည်းခံစားရတယ်ပေါ့နော်အဲအဲ့ဒါကိုအစောပိုင်းတွေကဆရာခံစားရတယ်အဲ့တော့တခါတလေဆိုအဲနည်းနည်းသိဂယုဆိုင်ပဲထားလိုက်ရတယ်ဘာလို့ဂယုဆိုင်ပို့ပြီးတော့အဲအဲ့လိုဖြစ်လို့နော်အဲ့တော့ကောင်းပါတယ်အဲ့ဒါစီစီကျေးဇူးတင်တယ်ဆရာအလုံးအိုက်တို့ဆေးတချို့နှုတ်ကပေါ်ခါတန်ပါဇောင်းနန်ဒူချန်မင်ထားလိုက်တဲ့ကစုံမေออนไลน์กันเจ้าตู่ปวดขาตั้งวัลบักเตกัน